Yo soy americana en White House. Enduro de esa simbo, visa me lo chota que sí. Para Obama, la chave, baba, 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 chocolo milia, pama pina pata bi, mime, me cone. Ta. Chora bina, conara chota bibi, one question, but only one answer. One answer for Tata, Tariano, Zeta, Laoma, Mai, Chopora, media, nine. Not that this is a powder, you are. Oh, so that you have to be happy. Okay, okay. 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 อ่ะแล้วที่เราจะว่าเนี่ยบงบัวเมษาปาร์ตี้เนี่ยดีกว่าหมดเนาะอู้ดีมาปะทาได้อภัตตมะกิสสะจนเราပြောจริงนี่ล่ะมีเดียกิสสะอู้น่ะโหมีเดียมาเตี่ยวก็เลยมีเดียเนี่ยปะไต่มีว่าจนเราติดပြောจริง 100 question for only one answer 100 Da media science ABC versity. Dabby hobby, the neighbor baby media blue pit. Another who bojo to all the time and a barber. Minya so your pillar, media pillar, dollars are pillar. The gay at all. Mesa party, Oza, Alma, lawyer, mini that drag. A pit man in the big job, a pit man in the yin and job. Dabby. ที่แกนี่น่ะแม้ตะดิ้นโดดิสัวတော့ခေါ်လာတယ်ပြောလာတော့နှုံးဝါတယ်မှာဖိတ်နิวส์ပေါ့ကျွန်တော်တကယ်မီဒီယာမှာနံပါတ်1ဟီယာစီသူများပြောတာဟောဘယ်တော့မရှိအောင်ဒါကျွန်တော်ရဲ့ချက်စီနံပါတ်2ရူမာကောလာလာမရှိအောင်နံပါတ်3ဝစ်စပါရင်ကမ်ပိန်းလို့ခေါ်တယ်တိုးတိုးလေးပြောတာကိုမီဒီယာ ဒါကျင့်စဉ်နေရှိပါဒါဒီမှာရှိတဲ့ဟိုမီဒီယာသမားတွေသိပါတယ်မသိတာဘာမသိတာလဲပြောရရင်အဲ့မိစ္ဆာပါတီကတော့တော့ပြောရတော့ဒီနေ့ကြာမပြောမရအောင်နံပါတ်1ကျွန်တော်တို့ဘိတ်မော်မဲဟိုဘာလဲမန်လေးကဇော်မြင့်မောင်ဆိုတဲ့သူကဇုဒ္ဓမန္တန်မရှိဘူးတဲ့အဲ့လိုပြောခဲ့ဘူးတဲ့နံပါတ် 1 အောင်မုံညိုဆိုတဲ့ပုဂ္ဂိုလ်ကလည်းဇုဒ္ဓမန္တန်မရှိဘူးတဲ့ဒါတော်တော်ရုပ်စော်ကားတာနော်ကျွန်တော်ကငငယ်လေးတည်းကထောက်ကငါးဆက်လေးခုနှစ်ကဒီလောကရဲ့ကျွန်တော်ဝင်ခဲ့တာကျွန်တော်နှလုံးသားကိုအနဲ့ဆွတာခနိုင်တယ်ဖီးရီယာလောကကိုအဲ့လိုစော်ကားတာဘယ်တော့မှကျွန်တော်သိပကံဘယ်သူပဲစော်ကားစော်ကားသိပကံနော်ဒါရှင်းရှင်းလေးဒါဖြစ်ရင် အဲ့ဒီအချိန်တုန်းကသောတာမန္တန်မရှိပါဘူးဆိုပြောတဲ့အဲ့ဒီမိစ္ဆာပါတီကြီးကပုံကိုယ်တွေဘယ်မီဒီယာနေပြီးကန့်ကွက်တာရှုတ်ချတာရှိတယ်လေဟမ်ဖြန့်စင်းစားကြည့်ပါဒီနေ့ဒီမှာချွာလာတာကြေကြာချက်တစ်စုံထုတ်ပြီးတော့ကန့်ကွက်တာမျိုးရှိသလားမရှိဘူးမရှိဘူးဟမ်အဲ့တော့ပြောရလို့ရှိဘူးနဲ့စာပေါ့နော် ဘီရာဖွဲ့စည်းပုံ23ပွဲရှိတယ်အဲ့ဘီရာ23ပွဲကြီးညာချက်တစ်စောင်တော့မထွက်ဘူးဟမ်ဟိုဘုကျောက်တွေ့လက်တိပါတယ်ဒါရဒီမှာပြောဖို့မလိုတော့အချိန်ကုန်တယ်ဖရီးဒမ်တော့ပရက်စ်ဘာအခုဒီမေလာ3ရက်ဆိုရင်ကမ္ဘာဟိုပရက်စ်ဒေးတွေပါလာအောင်ကျွန်တော်အချိန်ပေါင်းများစွာကျွန်တော်တက်ခဲ့ပြီကျွန်တော်ဆိုရင်အမေရိကန်နိုင်ငံဝှက်ထော့အင်ဒူရောဒရင်းစာရှင်ပေါ်ဘီဇာမလို ကျော်တက်ခွေရှိပါတယ်ဥပမာလက်ထပ်ပြီဘာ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 အကုန်လုံးမေးလို့ရတယ်ဗမာပြည်နဲ့ပတ်သက်ပြီးမေးမဲ့မေးကုန်တယ်ထားကျော်တော့မေးနိုင်တယ်ခုနကကျော်ပြောပြီးပြီ one question for only one answer one answer for နော်ဒါအားလို့တည်တယ်အဲ့တော့ရှုတ်ချကန့်ကွက်တဲ့ဟာလေးရေးကြတာပြောကြတာမပြောဘူးအခုနိုင်ငံတော်စီပေါင်းအချွေးကောင်စီတက်လာဘာကြောက်တက်ရလဲဆိုတော့အဲ့ဒါမချိတ်ဘူးအခုဒီပါလဲနည်းနည်းပြောစာအကြံပေးစာတွေရှိတယ်
ရေကောက်ပွဲမေတ္တမာမှုကတော့ကျွန်တော်ပြောခဲ့ပြီးပြီးခဲ့တဲ့ဒင်းစာဆင်းပွဲတွေမှာတထောက်တညပုံပြင်တက်ထောင်ခြေလာသေးတယ်မပြီးတိုင်ဒီဟာကြောင့်တိုက်ပြည်တာဝန်ကိုမလွှဲမဆောင်လာယူလိုက်ဖွဲ့စည်းမှုဥတည်ရပေါ့ပါတယ် in accord with ပေါ့နော်အဲ့တော့ရွေးကောက်ပွဲမေတ္တမာမှုကတော့အများကြီးပြောလို့မဆိုးတိုင်ခိုးဖို့ခိုးကြည့်ကြတော့အများကြီးသိမပြောလို့မီဒီယာဘယ်တော့ရေးတယ်မရေးကြဘူးမရေးကြဘူးအခုဒီမှာဒါတော့ဟိုဘုံချုပ်တို့တိတ်ချီလုတယ်ဒါတော့ကြော်လဲမလာလို့ပါဘူးဟိုကိုအရေးကြီးလို့တာဒီနေ့ဒီပြန်နဲ့ပြီးလာတိုက်ပြီးကိုပြောကြတယ်အခုကျေးပုတ်ထင်းစာမှာပါလဲဟိုပါလဲဘူဒူစာအော်ပရေရှင်းဆိုပြီးလုပ်တယ်ကောင်းသလားမင်းနဲ့ဟင်ရက်ွက်ထဲမှာအတားအဆီးတွေဘလော့ကလုပ်ထားတာဒီကဘာပေါ်မှာဘယ်နိုင်ငံမှာမှမရှိဘူးအဲ့ဒါပြောတယ်ဒီလိုလုပ်ရင်လည်းဒီမိုကရေစီရမလားမရပါဘူးမဆိုင်ဘူးပေါ်တကယ်ဆိုင်နေလက်တို့နားမလဲဘာဒီမှလည်းမသိဘူးဟာ I know nothing more than SD ဆိုတော့အခုပြောချင်တာမီဒီယာတွေမှာတာဝန်ပြက်ကွက်နေတာဒီအများကြီးရှိဒေါ်လာစား NGO တွေ INGO တွေเนาะတိုက်ဆိုင်လို့ပြောရမယ်ဆိုတော့မေကိုနှစ်ခုကျော်ပဲပေးချင်တယ်ဝန်တဆရာတခြားမဟုတ်အခုဘိုလ်ချုပ်တို့ရှင်းပြနေတဲ့ဟာတွေကတချို့ဟာတွေကကျော်တို့အားလုံးသိပြီးသားတွေပါပဲသိပြီးသားတွေပါပဲကျော်တို့မသိတာမရှိဘူးတချို့ဟာတွေတိတ်နောက်ကြတယ်ဥပမာဆိုတော့ဘာလဲ RCPA လားစိုးကောပေါ့เนาะRCPA ကထူထောင်တာတုံးလာတော့ရှိ illegal organization ပဲဒါဘာမှပြောစရာမလိုစိတ်ကူးရင်တာပေါ့နော်ဘာလဲဟိုတမရဆိုတာဘာလဲမိခွန်ပြောတယ်ဘာညာလဲဟာအဲ့ဒါယူမနေရမတရားမဝင်အဖွဲ့အစည်းဖြစ်ပါလို့ကြည်တာဒါဘူကျောက်တို့နောက်ကြတာဗောတိုက်ပြီးရသိထားတာအကြပြီဟမ်ဒီလူတွေအခုဟောပြောအောင်မယ်ဒါကတော့ဟိုဟာပေါ့โอ้ทรูทรูฟอโตกราฟีบ่ตรุโลเคชั่นเราติแหละดิอ่ะเนาะอะแท้มาเมคคลีนเนี่ยเอาหลุดๆเดโหตรุคั่นท่าได้โหบาญาบาญาดิบ่ตรุก็อลุลุนี่เลยสรหาลิปาละถ้าเราบาบาถ้าไซโกบาเวบาณติมั้ยบามาแลไตปีเนี่ยหลุမျိုးตัวละโจมอยู่ตรุละติบาละถ้าตะเปี้ยๆจะซัวมาเลยပြောจิตนะมีเดียนี่เนี่ยอ่ะซัวတော့ဟောน่ะပြောသူNLD ကမိစ္ဆာပါတီကမီဒီယာဆိုတာကိုသူကခရုမဆိုင်တန်ဖိုးလည်းမထားဘူးဘုံချုပ်ကြီးမင်းအောင်ဆိုင်ကိုကျွတ်တတိယသုံးကာလောက်ဆယ်ကာလောက်ကတော့ဘာကြောက်လဲအဲ့ဘာကြောက်လဲကျော်ဘယ်ပါတီမှပါတီဝင်ထားတာမဟုတ်ဘူးတော့ရှင်းရှင်းလေးကျော်ပြောမယ်အမှန်တရားဇောတမှန်တိုင်ကိုဘုံချုပ်ကြီးမင်းအောင်လည်းကာကွယ်ယူကြည့်တိုက်တန်ဖိုးထားတယ်တိုက်တန်ဖိုးထားဘုံချုပ်တို့လိုပဲမီဒီယာတွေအတွက်ကိုအများကြီးတတိယလွတ်လပ်ခွင့်ဆိုဘာလို့ပြောတာကျွန်တော်နားမလဲကျွန်တော်50ထောက်ကွာ54လောက်တည်းကျွန်တော်ဒင်းစာလောကတော့ဝင်ခဲ့ဇာနယ်စီးအကြောင်းကျွန်တော်လက်တန်းပြောတယ်ဘုเจ้าဆန်းကြဆုံးတဲ့အချိန်မှာကျွန်တော်တက်က10နှစ်လက်တန်းဒီနေ့ထိကျွန်တော်ပြောတယ်ဖြစ်စီတယ်မပြောတော့ပါဘူးလွတ်လပ်ဆိုပြောဆိုခွင့်ရေးသားခွင့်ပုံတွေထုတ်ပြီးပုံတွေထုတ်ပြီးတွင်ဥပဒေဖတ်ကြည့်စမ်းပါဘာဒီရေးသားလဲဖွဲ့စည်းပုံဥပဒေမှာဘာဒီရေးသားလဲပြောဟိုသူဘယ်လောက်သိလဲမသိဘူးဒါတို့ပြီဒါတို့ပြီဆိုတော့ဘာလဲဘာအတွက်ပြောတာလဲဆိုတော့သူလည်းမရှင်းတာဘူးအဲ့တော့မီဒီယာတွေကတာဝန်တိတိနဲ့အခုဒါမျိုးတွေတွေ့တာကြာပြီပဲဘယ်စာဆောင်ကရေးတာရှိဘယ်စာဆောင်ကဒါတွေဖော်ထုတ်ပြီးတော့ရေးတာရှိပြောမရှိဘူးမရှိဘူးဒီတော့ဒါကဘွန်းနေစာကောင်းတယ်ပေါ့နော်ဘွန်းနေစာကောင်းတယ်မီဒီယာဆိုတာအထူးသဖြင့်ကျွန်တော်တို့တုံ့နှုံခဲ့တဲ့ဝါဒတစ်ခုရှိတယ်။ဇာနယ်စင်းခေါ်တယ်။တင်းစာရဲ့ဇာနယ်မဂ္ဂဇင်းဒါပဲ။ဟိုကျွန်တော်မှဘရိုကာစင်းရှိတယ်။ Twitter ရှိတယ်။ပြင်မီဒီယာခစ်တဲ့တင်းစာရှိတယ်။ဒါမှဟိုတနည်းပိတ်လိုက်တဲ့တည်းမပါလဲခစ်တဲ့မီဒီယာတော့ပါလို့ရှိသေးတယ်။ဒါကတော့ခစ်တဲ့ဆိုတော့ logo ကတော့အများကြီးရှိတာပေါ့။နော်ဒါကမပြောလို့အဲ့ဒါပိတ်လိုက်တဲ့တည်းသိဖို့တာဘာကြောက်လဲမီဒီယာဥပဒေရှင်းရှင်းလေးကော့တော့ကွန်တက်တွေချိုးဖောက်လို့ပိတ်တယ်အဲ့ဒါဘာဖြစ်လဲနောက်ထပ်ဒီလိုချိုးဖောက်တာရှင်းပြပိတ်ဟုတ်တာဘာဖြစ်လဲ
Tiada, mana? Kau ni tu lor. Mereka ada ubi di sana, aku soye nampak, no? Hanya ada pelatul. Tanpa ni melojemu, baru pelat, baru pelat, eh? Tanpa ni masih bu, melojemu baru pelat, nampak ni? Tahun tu lepas ni masih bu, ah, pelawa, no? Kau buat mah, kau tuju ni dek. Tahun tu lepas uji ni ye, Yesus tahu. Nam le bula, ne so ne so. No, ada le media tahun mana yo? Kompiu apa nama tu? Bocor di media orang tahun mana tu orang lapor? Salah ye, tahun yang ni sesi. No, ta jawab bu. Jawab practice kan segelu itu aku baca. Sulurah media ni bila tahun mana kompiu lah, tak salah jawab. Zaman media tahun mana ni, ada apa sih le? Kau ni, Yesus cemar le. Zaman media dulu itu Yesus cemar le. Siapa lah? Air cemar macam ni media dia balu le. Tapi saya kau tahu, no, kau jujur segelu ni pion. Apa dah mal? Dari atau no, soi ti, nama Roma, dari ni ada juga. Kau ni, jadi kau ni, kau bujuk sin pion le, papa le. Macam bapa le. Alor sura media macam tahun pekut deh tuan, jeju sahaja tahu cina, buat diluar kami, buat di, ni sedap dia nak, buat apa? Tiada apa-apa media ni. Pih, pih buat, macam ni, jadi, pih tu ni jauh lebih, pembawa jauh lebih, tanya parti, mesra parti, dah be, mesra parti ni nak sujud ni, ni apa? Aduh, na pelu tu, tahun depan ni mesti melu, lalu mal, oh, pada tahun lalu ni melu, ada bebas sangat pelu lah, tu mesti ulah, di media tu mesti ulah, eh, aduh, cina pelu dah, tapi mah tahun lalu mah uji dia, kanga dah, biasa saja, biasa saja, ni sahaja kalau ni pelu, tolong ye, cepat tolong mah uji dia, tapi kita ni dah, eh, tahun lalu mah kau sahaja kau ni upah. Tahun ni mah kau tahun ni pelbagai sibin tara, amat dekat ni mah. Sekolah ni ada tahun ni, bima sebab rumit juga di bawah ni. Sulurah tujuh bab ni, di mah aku jenis ni mana ni le bah. Tahun ni le mah ni udah mah tuah, kau mesti cakap di media ni. Eh, aduh, lu nak suap pelbagai sokong, mana pelbagai internet tu? Macam lu cakap, internet belum pepe pun, ni bina ni mah tunggal lah. Pilih yang ni cakap tuah lah, biar lah, apa bila? Beli lula kue suatu dia mula dia lula kue sih dah, kau siapa pemati? Jauh tu melayu jekai tua lah, oh eh jekai sura uhun tak sih sekali pelbia sih, ada jauh ni coba. Aku ini ane bido, esy bono, oh lama turu mel, ha, bido jekai ke sama ini a, tambah na bubong soy musuh, mesti kau na be, mesti kau na be, no? Nampak ni, nampak ni. Bangladesh ada pemautok. Nampak tu, isi nangan ni ada ber. Pemah biru, mesuper bubiobi. Rasa tokan ni, tiup tokan ni. Jauh balu di le, jauh balu di le. Nengat kah jauh reputation jauh tukar. Kau ye ko, tengah cakap jauh. Aduh dia di media ni ye dah lah. Mereu, mereu. Aja jauh jauh bunyer. Aduh media ni. Salah biro, jauh tinggi lah. Biaya ni apa tak biro? Nota, tapi ni lumiu jauh bono. Biaya jauh ni, eh sorry, tapi jauh ni biaya jauh. Siapa ye? Biaya jauh sulit lah. Tak jauh kanjut. Sulit biro. Dolar ini biro, sulit biro. Untuk apa? Piasui. Sulit piasa mah, sulit tanjai. Ina tahu nanti kau tunggu tunggu jasi. Sulit tanjau. Lisa ngah tatwa ngah sura, Lisa ngah tangguh sih. Pelalok tambo cima le. Aku dia, oh, metama mulu biar piasui piagui. Piapi si ngah ni sura tu macam caw. Eh, Julia, dua tahun zalo tu bujur di bapia. Kau cium dia ya? Nai, dolar, tetehi dah ikhlas orang.
tin sa shin hwe lut do ai lo tu mi yu ba au da au ko bo wei ga lon khan twet ji tha tha da ri ya do zat tai la au ma ba mya ji cho pyo da media ni ni ne naw tha tis sa phaut da ha ri shin ye yu ba so right that have the dia de ma le ho nau lu le le ne ne ale pe chin do sia pi ma chin do sat sin ya phi phi sin chin ma ta ba le okay chesu de ma sia sia ba shi yong le mya